ရသေးများအားလုံးကိုမင်္ဂလာပါလို့မိုးဆက် channel လေးကနေနှုတ်ခွန်းဆက်သလိုက်ရပါတယ်ရှင်။ဒီကောက်တင်ဆက်ပေးမှာကတော့မြန်မာနိုင်ငံကြီးနှစ်ပေါင်း100ကျော်အထိကန့်ဆိုးမှုမောက်ကျနေပြီးတော့ဒီကနေ့အချိန်ထိပျက်စီးနေမှုတွေဟာမန္တလေးမဟာမုဏိဘုရားကြီးတွင်းမှာရှိတဲ့ကျင်းစာသိမ့်ရုပ်ထုတွေကြောင့်လားဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။တာမန်ကြည့်ရင်တော့မြန်မာနိုင်ငံဟာအခု2021ခုနှစ်နောက်ပိုင်းမှသာပျက်စီးခြင်းကြောင့်ရတယ်လို့ထင်စရာပါ။ဒါပေမဲ့မြန်မာနိုင်ငံရဲ့ထိပ်ပိုင်းနိုင်ငံရဲ့သမားတွေနဲ့နိုင်ငံစီးပွားရေးတွေပျက်စီးနေခဲ့တာဟာကနာမင်းသားကြီးမရှိတော့ချိန်ကလေးကနေဒီကနေ့ချိန်ထိဖြစ်ပါတယ်။တချို့အယူသီးကျသူတွေကလည်းဂုံမောက်ကြီးကလေးကနေဒီကနေ့အချိန်ထိဒီတိုင်းမီပျက်စီးရတဲ့အကြောင်းရင်းဟာမန္တလေးမြို့ကမဟာမြတ်မုဏိဘုရားကြီးမှာရှိတဲ့ရုပ်ထုတွေအကြောင်းလို့ဆိုကြပါတယ်။သူတို့အစိုးရဒီရုပ်ထုတွေကိုစာနေပြုလုပ်ခဲ့ကြသူတွေဟာသူတို့ကလွဲလို့ဒီရုပ်ထုတွေကိုလက်ဝဲပိုင်ဆိုင်တဲ့နိုင်ငံဟာပျက်စီးခြင်းကြောင့်မို့ချိန်စာတိုက်ခိုက်ကြတယ်လို့ဆိုပါတယ်။အဲ့ဒီလိုပြောနိုင်ကြလားအောင်လေဒီရုပ်ထုတွေရောက်ခဲ့တဲ့နိုင်ငံတိုင်းဟာလည်းရောက်ပြီးမကြခင်မှာပဲပျက်စီးခြင်းတွေတွေ့ကြုံကြရတာပဲဖြစ်ပါတယ်။အစိုးရဆုံးကတော့ရောက်ရှိတဲ့နိုင်ငံတိုင်းတိုင်းပြည်တိုင်းပျက်စီးရုံနေမကပဲမွန်ရေးပိုင်ရှင်နဲ့လက်ထင်းမှာရှိနေတာတော့မှပိုင်ရှင်နိုင်ငံကိုထိခိုက်ပျက်စီးစေခဲ့တာပါပဲ။ဒီရုပ်ထုတွေရင်မွန်ရေးပိုင်ရှင်တွေကရောဘယ်နိုင်ငံဖြစ်ပါသလဲ။တေချာကတော့မြန်မာနိုင်ငံကမဟုတ်ပါဘူးရှင်။ဒါဆိုရင်ဘယ်ခေတ်ဘယ်အချိန်ကဘလို့အကြောင်းနေကြောင်းမြန်မာနိုင်ငံရဲ့မန္တလေးမြို့ကိုရောက်ရှိနေခဲ့ကြတာပါလေ။အနည်းဆက်ဆုံးခေတ်ကိုပြောရရင်တော့ကုန်းမောက်ခေတ်မြန်မာနိုင်ငံကို1945ခုကနေ1819ခုထိအုပ်ချုပ်ဆိုးဆန့်နေတဲ့ဘိုးတော်ဘုရားမင်းခေတ်ကိုပြောရမှာပဲဖြစ်ပါတယ်။ဘိုးတော်ဘုရားဟာ AD 1984ခုနှစ်ရခိုင်ဒေသကိုသိမ်းပိုက်ပြီးမှရခိုင်ဒေသကနေတရုတ်တွေကိုနေပြည်တော်ကိုတည်ဆောင်လာတာပဲဖြစ်ပါတယ်။အဲ့ဒီအချိန်ကနေစပြီးတော့ကုန်းမမီးစိတ်ရဲ့ကန့်ဆိုးမိုးမောင်မှုတွေဟာတပြုံနေကြောက်ရောက်လာတော့တာပါ။ဒါဆိုရင်ရုပ်ထုတွေတည်ဆောင်လာရရခိုင်ဒေသမှာလေပျက်စီးခြင်းတွေမကြုံခဲ့ရပြီဘူးလား။တကယ်တော့ရခိုင်ပြည်မှာလေဒီရုပ်ထုတွေရရှိလာကြတဲ့ကပြည်တွင်းစစ်တွေအတွင်းနှန်းတွင်းပုံငန်းမှုတွေအပြင်တပုံရန်တွေနဲ့ရှုပ်ထွေးနေခဲ့ကြတာပါ။ဒီရုပ်ထုတွေဟာမူလအချိန်ကလေးကရခိုင်ပြည်ကမဟုတ်ကြပါဘူး။ AD 1999ခုနှစ်ဘင်းနာမင်းတရားကြီးရဲ့သားတော်နန္ဒဘီရင်လက်ထက်မှာတောင်ငူဘီရင်ခံမင်းရဲ့တည်ဟဲ့သူနဲ့ရခိုင်ဘီရင်မင်းပါကြီးတို့ပူးပေါင်းပြီးထန်သာရီဘီရင်နန္ဒဘီရင်ကိုဝိုင်းဝန်းတိုက်ခိုက်ခဲ့ကြရမှာဘင်းနာမင်းဆက်နန္ဒဘီရင်ရှုံးနေသွားခဲ့ပါတယ်။အဲဒီနောက်တော့ရခိုင်ဘီရင်မင်းပါကြီးကထန်သာရီနန်းတော်ကိုမိရှုဖျက်ဆီးပြီးရုပ်ထုကြီးတွေကိုရခိုင်ပြည်ကိုတည်ဆောင်သွားခဲ့ပါတယ်။ရုပ်ထုတွေတည်ဆောင်သွားတဲ့မြောက်ဦးနန်းတော်လေးမကြခင်ကာလမှာပဲပြည်ရင်းပုံကံမှုကိုအကြီးအကျယ်ခံချရတော်ပါတယ်။ဘိုးတော်ဗရုံမီနမ်းမတက်မီခုနှစ်နှစ်အလုံး AD 1985ခုနှစ်ခန့်အဲ့ဒီကာလမှာရခိုင်ဒေသဟာနိုင်ငံရေးအုပ်ချုပ်ရေးတည်ငြိမ်မှုမရှိတော့ဘဲသူတလူငါတမင်းဖြစ်ကဒေသတွင်နန်းလူစစ်ပွဲတွေဖြစ်ပွားပြီးရခိုင်သားပြည်သူအများစုဒုက္ခကြီးကြခြင်းဖြစ်ပါတယ်။ AD 1985ဖေဖော်ဝါရီလမှာAD 1983ခုနှစ်ကပုံငန်းခဲ့ကြတဲ့ရဲမြဲကျုံနဲ့မအောင်ကျုံသားတို့ကိုမြောက်ဦးနန်းတော်ကတွားရောက်နှိမ်နင်းရမှာမအောင်မြင်ခဲ့ပေ။မအောင်သားရဲမြဲသားပုံငန်းသူတို့ကသာနိုင်လိုက်တဲ့အကြောင်းကိုတော့ရခိုင်သမိုင်းပညာရှင်ဒေါက်တာအေချန်ရဲ့ရခိုင်သမိုင်းမိတ်ဆက်စာအုပ်စာမျက်နှာ131မှာဖော်ပြထားတာကိုတွေ့ရပါတယ်။ဘလောက်တော့အချိန်နေစုခဲ့တဲ့လဲဆိုရင်တော့ AD 1985မေလ5ရက်နေ့မှာဆန်ရှိပေါ်ဆိုတဲ့ရခိုင်သားတယောက်ကမြောက်ဦးရွှေနှန်းတော်ကြီးကိုမင်းနဲ့တိုက်တဲ့အထိတောင်းချန်ခဲ့ပါတယ်။ရခိုင်သားချင်းပုံကံမိရှုလို့ပြာကျသွားတဲ့မြောက်ဦးနန်းတော်ကို AD 1985မေလ10ရက်နေ့မှာပြတ်ဆောက်ခဲ့ပါတယ်။ပုံကံမိရှုသူတွေကိုလည်းဖမ်းမိပြီးတော့ကွပ်မျက်လိုက်တဲ့ဆိုပြီးရခိုင်သမိုင်းပညာရှင်ဒေါက်တာအေချန်ရဲ့ရခိုင်သမိုင်းမိတ်ဆက်စာအုပ်စာမျက်နှာ131နဲ့132တို့မှာဖော်ပြထားပါတယ်။AD 1985စက်တင်ဘာလမှာလေစစ်တွေကကလားရီပုံငန်းပြီးမြောက်ဦးနန်းတော်အထိဝင်တိုက်ကြပါရယ်အချိန်ကဘလောက်တောင်ဆိုတော့မြောက်ဦးနန်းတော်မှာတတ်တော်ဆောင်ရဲမဲစစ်တီတွေတောင်မရှိတော့တဲ့အတွက်ကြောင့်ဘရင်ကကိုလို့မမတွေကိုခုခံတိုက်ခိုက်ခံရပါရယ်တလောင်းနေအချိန်မထိန်နိုင်တဲ့အတွက်ကြောင့်ဆရာတော်ဝင်းဒီထုကရန်တွေကိုဆစ်လွတ်ပြီးကလားရီကိုတိုက်ခိုင်းရတဲ့အဖြစ်အထိအချိန်ဆိုရခဲ့ပါရယ်ရန်တွေထွက်တိုက်လို့နိုင်သွားတဲ့အတွက်ကြောင့်ကလားရီဟာစစ်တကောင်းဘက်ကိုထွက်ပြေးသွားကြတဲ့ဆိုပြီးရခိုင်သမိုင်းပညာရှင်ဒေါက်တာအေချန်ရဲ့ရခိုင်သမိုင်းမိတ်ဆက်စာအုပ်စာမျက်နှာ132မှာဖော်ပြထားပါတယ်။
ရခိုင်ဒေသနိုင်ငံကြီးဟာနန်းတော်ရီမီလောင်ဖုန်ကြီးတွေကပါစင်ဝင်တိုက်ရတဲ့အထိရှုပ်ထွေးစုပူနေခဲ့ပေမယ့်ပြည်မကအင်းဝနန်းတော်ရဲ့နိုင်ငံကြီးချိန်ကိုကြည့်ရင်တော့အေဒီ1986မှာယူရီးယားသိမ်းနိုင်ခဲ့ပြီးတရုတ်နိုင်စီမျိုးရှင်မင်းတရားကြီးနဲ့ရဆန်လို့သူသားတော်စင်ကူမင်းနန်းတက်ပြီးအေဒီ1982ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာပေါင်ကားဆောင်မမောင်နန်းလူပင်မဲ့ခုနှစ်ရက်သာနန်းဆန်ရှာပါရီအဲ့နောက်တော့အေဒီ1982ခုနှစ်ဖေဖော်ဝါရီလ17ရက်မှာဖောင်ကားဆောင်မမောင်ဖေဖော်ဝါရီလ14ရက်မှာစင်ကူမင်းကိုဒုံဆန်အတိုင်းစီရင်ပြီးဘိုးတော်ဘရုံမင်းနန်းတက်လာခြင်းဖြစ်ပါရီရခိုင်ဒေသမှာလေစီမျိုးရှင်မင်းနန်းရဆန်နဲ့အေဒီ1986ကနေဘိုးတော်နန်းတက်တဲ့အေဒီ1982ခုနှစ်အထိနိုင်ငံကြီးချိန်နေဟာပုံမကောင်းမမလာပဲပုံမရှုပ်ထွေးစုဘူးတောင်းကျမှုတွေသာပြည့်နှက်နေပါရီခရစ်နှစ်အေဒီ1989မှာနန်းကြတဲ့ဆန္ဒသူမနာကောဆန္ဒသူမနာရာဇာအကြောင်းကိုဓညဝရီရေတော်ပေါ်မှာခုလိုဖော်ပြထားပါရယ်ဆန္ဒသူမနာမင်းဟာရခိုင်မင်းရောမဟုတ်ဘဲသူရှိကအဘယမဟာရာဇာကိုပုံကန်နန်းလူပြီးတက်လာတဲ့တက်လူမျိုးဓားပိုင်ကြီးငတောက်ကျေဖြစ်တယ်အဲ့ဒီသူမနာမင်းဟာမင်းချမ်းမင်းယုတ်အကျင့်မကောင်အမျိုးမဆောင်ပညာရှိကိုမသုံးရှေးပညာရှိမူကောင်မူမဲ့တို့ကိုနှိမ့်ဆက်ညံမှန်တက်ပြတ်တာကြောင့်ထွက်ပြေးကြရတယ်ရှေးမင်းတို့ဖွက်ခဲ့တဲ့သူရဲ့အဆုအငန်ကိုရန်တော်ရီကိုလည်းအဆုဖြတ်ပြီးတော့အသေးသားဖြစ်စီနေ။အဲလိုတရားလွန်ပြုလုပ်တဲ့အတွက်ကြောင့်အေဒီ1989မှာအမတ်ပိုးရွှေကပုံကန်ပြီးဆန္ဒဝိမလမင်းဖွဲ့အမိခံပြီးနန်းထက်လာပြီးဆိုပြီးတော့ဒညဝရီအရေးတော်ပုံဆန်မျက်နှာ93နဲ့ဆန်မျက်နှာ95တို့မှာဖော်ပြထားပါရယ်။ဆန္ဒဝိမလမင်းမင်းဖြစ်လာပြီးမှအပြင်ပုံကန်မှုတွေကမရတတ်ကြသေးပါဘူး။အဲဒီမှာပုံကန်မှုတွေကိုစစ်တိုက်ရင်ပြည်သူအများသိကြကြမှာစိုးရိမ်တဲ့အတွက်ကြောင့်နန်းတက်ပြီးရက်လေးစိန်ကြမှာပဲရမ်းပြူသွားခဲ့ပါတယ်။ပုံငန်းသူတွေကတောင်စင်သားပစိန်တဲ့အောက်ဆုံးဟာအလွဲတကူပဲနန်းတက်ပြီးဓမရိရာဇာဘွဲခံယူကမင်းလုပ်ပါရယ်။ဓမရိရာဇာမင်းဟာအေဒီ1982မှာတည်လွန်ပြီးနောက်သူတူမရဲ့ခင်မောဟာမဟာသမဏရာဇာအမည်နဲ့နန်းတက်ခဲ့ပါရယ်။အဲ့ဒီမဟာသမဏရာဇာမင်းကမြောက်ဦးရဲ့နောက်ဆုံးမင်းပဲဖြစ်ပြီးပုံကံပြီးတော့ဘရင်ဖြစ်ကိုယူထားတဲ့အတွက်ကြောင့်ရခိုင်မင်းဆက်ဟာအဲ့ဒီမတိုင်ခင်ကလေးကပြက်သောမိသားဖြစ်တဲ့အကြောင်းကိုတော့ဒညာဝရီအရေးတော်ပုံစာမျက်နှာ69မှာအောင်ဆုံးဟာမင်းယူမုံမဲ့ယူမဟုတ်ဘဲပတ်ကြီးကိုစားတဲ့ကမ်းရံပလဲမျိုးလို့ဖော်ပြထားပါရယ်ဒေါက်တာအီချန်းရဲ့ရခိုင်သမိုင်းမိတ်ဆက်စာမျက်နှာ140နဲ့ရခိုင်ရာဇဝင်တမအဲ့ဒီအချိန်ရခိုင်မီချင်းနီကိုကုလို့ဖော်ပြထားပါရယ်ရခိုင်မီမှာတရားဥပဒေစိုးမိုးမှုအာဏာပြီးကြည်ဆောင်ရီကြောင့်တောင်းလာသူတို့အချင်းချင်းနိုင်ထက်စီးခဲ့ပြူပြီးတော့ရှင်ငွေဥစ္စာတွေကိုလွတ်ယူကြတယ်။တရားနဲ့တရားဓမြတိုက်ကြတယ်။ဥစ္စာရှင်ငွေဆွေမျိုးအင်အားကောင်းသူတွေကပြည်သူတွေကိုနှိပ်စက်ကြတယ်။ကြားမိကြောင့်ပြိဿံတို့လည်းရဲကြပြီးပြည်သူတို့ဒုက္ခရောက်ကြတယ်။မစ္စည်းမဒေသရေတော်ပုံကျမ်းမှာတော့နိုင်ငံချင်းချင်းအလွန်ဆိုးရပြီးပြည်သူများဒုက္ခရောက်ကြတာမို့ရခိုင်မဲကြီးတို့ဖြစ်တဲ့ဓာမိုင်ကြီးငတန်းတွေနဲ့မိတ်ဆွေတွေကဘိုးတော်ဘုရားထံစေရင်ကိုကြီးတောင်းခံခဲ့ကြတယ်လို့ဆိုပါရယ်ဒါကြောင့်ဘိုးတော်ဘုရားရဲ့အင်ရှိဥပယာစာရဲ့တက်ဟာလောင်ကျက်မြို့အောင်မှာတက်တီတဆွဲနေတဲ့အချိန်ရခိုင်ပြည်သူအများကတိုင်းရေးပြည်ပါစီပင်တရားပြုလုပ်မဲ့မင်းကောင်းမင်းမို့ရောက်လာပြီးဆိုပြီးအလုံးဝန်းသာရှင်လန်းကကကုံပြောပါအောင်သေးအောင်သာစားတော့ကြရင်ဆိုပြီးတော့ရခိုင်ရာဇဝင်တဲ့နဲ့ဒေါက်တာအေးချမ်းရဲ့ရခိုင်သမိုင်းမိတ်ဆက်စာမျက်နှာ149မှာဖော်ပြကြပါရယ်ဒါကြောင့်ဒညဝရီအရေးတော်ပုံစာမျက်နှာ68မှာအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့သာသနာတရားကလောင်းနေရမယ့်နေ့တရားမိမြတ်ဘိုးတော်ဘုရုံမင်းဟာဝိနည်းတရဝအပေါင်းတို့ကိုတနာကယုနာမြစ်တာတော်တက်ခြင်းဂယုဓမ္မနဲ့တရားသဖြင့်ကုညီဆောက်ရှောက်လူတွေအတွက်တိမ့်မိန်မဆတော်မူလို့ပြီးအလောင်းမင်းအိရှိနန်းလျာတားတော်ကြီးကိုအုပ်ချုပ်စီလျက်တက္ကရေ1146ခုအေဒီ1984မှာရခပူရာတိုင်းဒညဝရီအမည်ရှိတဲ့မြတ်ဦးရွှေပြည်တော်ကြီးကိုသိမ့်ပိုက်တော်မူတယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်။အနေချုပ်ရမယ်ဆိုရင်တော့ခမာရှီအောင်ရုပ်တုတွေကိုတည်ဆောင်ပြီးသိမ့်ယူထားခဲ့တဲ့မြောက်ဦးနန်းတော်ဟာအပြိုပြိုကွဲကွဲပုံကံမှုတွေနဲ့ပျက်စီးခြင်းတွေစီကိုရောက်ရှိခဲ့ရပါတယ်။ထပ်ပြီးတော့ရှေးခေတ်ကိုပြန်ကြည့်ရမယ်ဆိုရင်တော့ရခိုင်တို့ရုပ်တုကိုတည်ဆောင်လာခဲ့တဲ့နေရာဟာဟန်နာရီနန်းတော်ပဲဖြစ်ပါတယ်။ဘေးရင်နာမီတရားကြီးရဲ့တောင်ငုံအင်ပါယာဟန်နာရီနန်းတော်ကြီးကရောဒီချိန်စာတဲ့ရုပ်တုတွေကြောင့်ဘလို့ပြတ်သောခြင်းတွေကိုကြုံတွေ့ကြရပါသလဲ။ဘေးနောင်မင်းတရားကြီးဟာအယုဒ္ဓယာမြို့ကိုအောင်မြင်ပြီးတဲ့နောက်အယုဒ္ဓယာနန်းတော်ကနေဒီကမာရုပ်တုတွေကိုတည်ယူလာတာပဲဖြစ်ပါရယ်။
ပြည်နောင်မင်းလက်ထက်တော်မှာတောင်ခွင့်ဤပါရဟာတကူထုံထောက်ခဲ့ပေမယ့်နောက်ပြင်းဖြစ်တဲ့နန္ဒပြင်းလက်ထက်မှာပဲအာအသိစရာကောင်းလောက်အောင်နှိမ့်မြစွာနဲ့ပြုတ်ခွေခဲ့ရပါတယ်။နန္ဒပြင်းဟာယုဒိယကိုစစ်လင်းချိန်ချီခဲ့ပေမယ့်တစ်ချိန်မှအနိုင်မရခဲ့သလိုတခြားညီကိုမနမဆွေတော်မျိုးတော်တွေနဲ့လည်းမသိမြတ်ခဲ့ပါဘူး။အဲဒါကြောင့် AD 1599ခုနှစ်မှာတောင်ခွင့်ပြင်းခံမင်းရဲ့တည်ရဲ့သူနဲ့ရခိုင်ပြင်းမင်းမကြီးတို့ပူးပေါင်းပြီးဟန္တာရီဘီရင်နန္ဒဘီရင်ကိုဝိုင်းဝန်းတိုက်ခိုက်ခဲ့ကြရမှာအင်အားကြီးမားလာတဲ့တောင်ဝင်းအင်ပါယာဟာခဏအတွင်းပြိုကွဲခဲ့ရသလိုကြေစာတဲ့ခမာရုပ်ထုတွေကိုလည်းရခိုင်နှုတ်ကယူဆောင်သွားကြပါရင်ဒါကတော့ကြေစာတဲ့အရုပ်တွေကိုယူရီးယားကနေတည်ဆောင်လာမိတဲ့တောင်ဝင်းနိုင်ငံရဲ့ပျက်စီးခြင်းအကြောင်းပဲဖြစ်ပါရင်ဒီရုပ်ထုတွေကိုယူရီးယားတို့ကမူလပိုင်ဆိုင်သူတွေလည်းမဟုတ်ကြသေးပါဘူးအစအဦးဆုံးမှာတော့ကမ္ဘောဒီးယားနိုင်ငံအန်ကုန်းကိုအကြောင်းတော်မှရှိခဲ့တဲ့ကျင်းနဲ့ရုပ်တွေကို1431မှာယူရီးယားတွေကကမ္ဘောဒီးယားကိုဝင်သိမ်းပိုက်ပြီးတဲ့နောက်ဆီယံဝဲအဖြစ်သိမ်းယူတဲ့အဘိုးတန်ပစ္စည်းတွေကတကောကျင်းနဲ့ရုပ်ထု30ကျော်ပဲဖြစ်ပါတယ်။ယူရီးယားတို့ကျင်းရုပ်တွေကိုရပြီးမကြမိမှာပဲမြန်မာတို့နဲ့ပြဿနာတက်ရကနိုင်ငံအာဏာဆုံးရှုံးတဲ့အထိဖြစ်သွားခဲ့ကြပါတယ်။ဒီကျင်းနဲ့ရုပ်တွေဟာအန်အောစီယာကောင်းလောက်အောင်မူလပိုင်ဆိုင်သူကမ္ဘောဒီးယားခမာရီကိုပါထိခိုက်စေခဲ့သလားဆိုတာကတော့စိတ်ဝင်စားစရာကိစ္စပဲဖြစ်ပါတယ်။အခုချိန်မှာတော့ကျေယုတ်တူတွေရဲ့တန်မြာလေပတ်နေမှုကဘုရော့ဘုရားလက်ထက်ရခိုင်ကနေတည်ယူလာခဲ့ခြင်းနဲ့အတူမန္တလေးမြို့ကမဟာမြတ်မုနိဘုရားကြီးတွင်မှာတည်ရှိနေရပြီဖြစ်ပါရည်ဘုရော့ဘုရားယုတ်တူတွေတည်ဆောင်လာပြီးတဲ့နောက်မင်းလက်ထက်မှာပဲအင်္ဂလိပ်မြန်မာစစ်ပွဲတွေကြောင့်မြန်မာပြည်တဝက်ဆုံးရှုံးခဲ့ရပြီးအဆုံးသတ်မှာတော့သူ့ကျုံဘွားမှာနှစ်ပေါင်း100ကျော်နေခဲ့ရတဲ့အထိနိုင်ငံပြည်စည်းခဲ့ရပြီးမြေလွလိတ်ရေးရပြီးတဲ့အချိန်ကနေဒီကနေ့အချိန်အထိမြန်မာနိုင်ငံဟာပြစည်းနေစေပဲလို့ပြောလို့ရပါတယ်။ဒါရီဟာမြန်မာတို့လက်ဝဲပိုင်ဆိုင်ထားတဲ့ဒီကျုပ်တွေကြောင့်လား။ဒါမှမဟုတ်တိုက်ဆိုင်မှုပဲလားဆိုတာကတော့ဘယ်သူမှတီးကြမပြောဆိုနိုင်ပါဘူး။ဟိုတချိန်ကတော့ဒီကျုပ်တွေဟာညာရေးချိန်တွေမှာပျောက်သွားလိရှိတတ်တယ်ဆိုပြီးအနီးနားဒေသခံတွေကပြောကြပါတယ်။ရှေးခေတုန်းကဟန်နာရီကိုစတင်တည်ဆောင်ခြင်းကာလညဘက်ချိန်တွေမှာဒီကျုပ်တွေဟာပျောက်သွားလိရှိတဲ့အတွက်ကြောင့်တည်ဆောင်မှုအခက်ကြုံခဲ့ကြဘူးတယ်လို့သိရပါတယ်။တချို့ကလေညာဘက်တွေမှာသူ့ရဲ့မွေးရည်မြေခမာပြည်ကိုပြန်သွားကြတယ်လို့ဆိုပါတယ်။နောက်တော့ကျေးရုပ်ကြီးတွေရဲ့မျက်လုံးနှလုံးနဲ့ဝမ်းပိုက်ကိုဖောက်ပြလိုက်မှသာဟန်နာရီကိုတည်ဆောင်လာလို့ရကြောင်းညာဘက်တွေမှာမပြောက်တော့ကြောင်းသိရပါတယ်။ဒီအဆူနဲ့ကန့်ညီစွာပဲမန္တလေးဘုရားကြီးမှာရှိတဲ့လူပုံကျေးရုပ်ထုမှာမျက်လုံးနှစ်ဖက်နဲ့ဝမ်းပိုက်ဟောင်းတော်ပေါက်နေတာကတော့အမှန်ပဲဖြစ်ပါတယ်။ဒီကျေးရုပ်တွေနဲ့ပတ်သက်ပြီးတချို့ကမူလပိုင်ရှင်ကမ္ဘောဒီးယားနိုင်ငံကိုပြန်လည်ပေးဖို့တင်ကြောင်းပြောကြပါရည်။တချို့ကလည်းစစ်နိုင်တဲ့ပစ္စည်းတွေဟာပြန်ထောင်းလို့မရသလိုပြန်ပေးစရာလည်းမလိုဘူးလို့ပြောကြပါရည်။ကိန်းပရိသတ်တွေအနေနဲ့ရောဒီကိစ္စနဲ့ပတ်သက်ပြီးတော့ဘလို့မြင်ရှိကြသလဲဆိုတာကိုကွန်မန့်မှာရေးသားခဲ့ကြဖို့ပြောကြရင်းနဲ့ဒီနေ့ရဲ့ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ရပါရှင်။